အားလုံးမင်္ဂလာပါဒီနေ့ကတော့ဇွန်လ18ရက်ကြာသပတေးနေ့ဖြစ်ပါတယ်ကျွန်တော်တို့သင်ရမယ့်ခေါင်းစဉ်ကတော့ဂတိတော်၌တည်နေလောဆိုတဲ့ခေါင်းစဉ်ဖြစ်တယ်ဆုတောင်းရကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တို့ဖာတာတော်ဒီအသက်ပေးပြီးကျွန်တော်တို့ကိုကယ်တင်ပြီဖြစ်ပါ၏ကျွန်တော်တို့ယုံကြည်လိုက်တော့အခါခရစ်တော်ဤဖြောင့်မတ်ခြင်းတွေကျွန်တော်တို့ဖြောင့်မတ်ခြင်းဖြစ်ပြီးထာဝရအသက်လည်းရရှိပါ၏ကျွန်တော်သားတော်နဲ့အမြဲတည်နိုင်ဖို့ယံကိုရောရှင်မဆတော်မူပါခရစ်တော်၏နာမတော်အပြင်ဆုတောင်းပါ၏ဖာအာမင်ကျွန်တော်ယောမကက်သလစ်ဘုန်းကြီးနော်ကာဒီနယ်ဘယ်လာမီဆိုတဲ့ဆရာကြီးတပါရှိတယ်အဲ့ဒီဆရာကြီးတပါတော့တသက်လုံး imputed righteousness ကျွန်တော်ယုံကြည်လိုက်တာနဲ့ဖရာရဲ့ဖြောင့်မတ်ခြင်းကိုကျွန်တော်ဖြောင့်မတ်ခြင်းနဲ့နမတ်ပေးတယ်ထဲ့ပေးတယ်ဆိုတာကို तू မယုံကြည်ဘူး तू မလက်ခံဘူး तू အမြဲညင်းခဲ့ဖြောင့်မတ်ခြင်းရဖို့ရန်ကျင့်ရမယ်ပေးရမယ်ပေးဆက်ရမယ်ဆိုပြီးတော့ तू အမြဲဟောတယ်ဖရာကကျွန်တော်ကိုစားထဲ့ပေးတယ်မတ်ပေးတယ်ဆိုတာကို तू လုံးဝလက်မခံနိုင်ဘူး righteousness by faith ဆိုတာကို तू မယုံကြည်နိုင်ဘူးယုံကြည်ခြင်းဖြောင့်မတ်ခြင်းရရှိတယ်เนาะပြီးတော့ imputed righteousness ဖြောင့်မတ်ခြင်းဆိုတာကျွန်တော်မှာမရှိဘူးဖရာရဲ့ဖြောင့်မတ်ခြင်းကိုယုံကြည်တဲ့အခါကျွန်တော်တို့အတွက်ပေးတယ်ဆိုတာလက်မခံဒါပေမဲ့ तू အသက်ကြီးပြီးတော့တည်တော့မယ်တည်မဲ့အချိန်မှာ तू များเนาะကျွန်တော် Roman Catholic ထုံးစံအတိုင်း saints သူတော်စင်တွေရဲ့ဒီပုံတွေသူ့ကိုယူလာပေးတယ်ပြပေးတယ်သူတော်စင်တွေရဲ့เนาะဒီသူတော်စင်တွေရဲ့ဟိုလက်ဝါးကားတိုင်းပုံမှာအသေးခန္ဓာနှိပ်စက်ခြင်းခန္ဓာညင်းစက်ခြင်းခံရတဲ့ပုံတွေကိုသူ့ကိုပြပေးတယ်ပြောချင်တာမသေးခင်เนาะဒီသူတော်စင်တွေကအသက်ခံရတယ်လက်ဝါးကားတိုင်းခံရတယ်အဲ့ဒါကြောင့်เนาะသူတော်စင်တွေကကယ်တင်ခြင်းရတယ်သူတော်စင်ဖြစ်တယ်အဲ့ဒါကိုသူ့ကိုပြတဲ့အခါမှာ तू ကဘာစကားတခွန်းပြောလဲဆိုတာဒါတွေယူသွားလိုက်ပါเนาะခရစ်တော်ရဲ့ merit ခရစ်တော်ရဲ့ကရုဏာခရစ်တော်ရဲ့ Jesus တော်တာကျွန်တော်တို့ကိုကယ်တင်နိုင်တယ်ပို့ပြီးတော့ save ပို့ပြီးတော့လုံခြုံစေပါတယ်တသက်လုံးယုံကြည်ခြင်းအဖြစ်ဖြောင့်မတ်ခြင်းဆိုတာမယုံပင်မဲ့တေခါနေကြတော့เนาะခရစ်တော်ရဲ့ကောင်းမှုခရစ်တော်ရဲ့ယေရှုတော်အားဖြင့်သာကျွန်တော်တို့ကယ်တင်ခြင်းရတယ်ဖြောင့်မတ်ခြင်းရတယ်ဆိုတာသူယုံကြည်လက်ခံသွားတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒီအတွက်ကြောင့်ကျွန်တော်တို့ကိုယ်ဘဝကိုပြန်ကြည့်ရကိုယ်ဘဝမှာကိုယ်ဘာတွေလုပ်ခဲ့လဲဘာတွေကောင်းလဲဘာတွေဆိုးလဲကျွန်တော်ကိုယ်ဘဝကိုပြန်ကြည့်မယ်ဆိုရင်ဖရာရှင်မှာကိုယ့်ရဲ့ကောင်းမှုကိုယ့်ရဲ့ကိုယ်သူကိုယ့်ရဲ့ကောင်းတဲ့အချင်းအကြောင်းကယ်တင်ခြင်းရနိုင်ဖို့ရှာမယ်ဆိုရင်ကျွန်တော်တွေ့မှာမဟုတ်ဒါပေမဲ့ကျွန်တော်အနေနဲ့ကယ်တင်ခြင်းပြရှိနိုင်ဖို့ရန်เนาะ Cardinal Cardinal Bella Bella Main လို့ပဲခရစ်တော်ရဲ့ Merit ကောင်းမှုခရစ်တော်ရဲ့ကျေးဇူးကြောင့်သာကျွန်တော်တို့ကယ်တင်ခြင်းရရှိနိုင်မယ်ဆိုတာတွေ့ရပါတယ်ကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဝမ်တာဆရာကောင်းတာကယ်တင်ခြင်းရရှိဖို့ဆိုတာတော့เนาะကျွန်တော်တို့တေမမဟုတ်ပါဘူးတေခါနီးမမဟုတ်ပါဘူးเนาะတည်င်းကောင်းရပါလဲဆိုတော့အခုပဲခရစ်တော်ကိုကျွန်တော်ယုံကြည်လက်ခံတယ်ဆိုအခုပဲခရစ်တော်ကကျွန်တော်ကိုထာဝရသက်ပေးတယ်အခုပဲခရစ်တော်ကိုယုံကြည်လက်ခံတယ်ဆိုရင်ခရစ်တော်ရဲ့ဖြောင့်မတ်ခြင်းကိုကျွန်တော်တို့ရဲ့ဖြောင့်မတ်ခြင်းနဲ့ခရစ်တော်ကတော့ဖရာကပေးတယ်ဖရာကမှတ်ပေးတယ်ဆိုတာကျွန်တော်တို့အတွက်ဒီနေ့မှာဝမ်းမြောက်စရာဝမ်းသာစရာဖြစ်တယ်အဲ့အတွက်ကြောင့်အောက်ပါချမ်းချက်တွေကိုကျွန်တော်တို့ကြည့်မယ်မေးထားတဲ့မေးခွန်းတွေကိုကျွန်တော်ဖြေပြီးတော့ဒီကျွန်တော်အနေနဲ့เนาะကျွန်တော်ရဲ့ဝိညာဉ်တိုးတက်မှုဖရာလိုတော်တဲ့အသက်ရှင်မှုကျွန်တော်ခွန်အားရရှိဖို့ရန်ဖယားနဲ့ဆက်သွယ်မှုနဲ့ဖယားနဲ့ပြိညာဉ်ပြုတဲ့အခါမှာကျွန်တော်တို့ကိုပါအကျိုးပေးနိုင်မလဲဆိုတာကြည့်ရအောင်စာလံ34အငယ်8နော်ဖယားစာလံ34အငယ်8မှာဗာပြောလဲဆိုဖယားဟာကောင်းမြတ်တယ်ဆိုတာကိုတော့မြည်ကြည့်ပါ
ဟင်းကောင်းတယ်မကောင်းဘူးဆိုတာကျွန်တော်တို့မြည်ကြည့်ပြီးတော့ကျွန်တော်တို့ရှာပေါ်မှာရောက်မှာပဲကျွန်တော်တို့သိနိုင်တယ်။ဖျားကောင်းတာမကောင်းတာကျွန်တော်တို့ဘယ်လိုသိနိုင်မလဲ။စာလံဆရာပါလဲဘာပြောလဲဆိုကိုတော်ကိုခိုးလုံတော်သူဒီမင်္ဂလာရှိ။ဖျားကိုကျွန်တော်တို့တကယ်ခိုးလုံတယ်ဖျားကိုကျွန်တော်တို့ယုံကြည်တယ်ဖျားကိုကျွန်တော်တို့အားကိုမှသာလင်ဖျားရဲ့ကောင်းမှုကိုကျွန်တော်တို့သိနိုင်မှာဖြစ်ပါတယ်။ကိုယ့်ရဲ့ကောင်းမှုကိုယ့်ရဲ့အကျင့်ကိုယ့်ရဲ့ကုသတွေကျွန်တော်တို့ကိုကယ်တင်နိုင်မှာမဟုတ်ဘူးဖြောင်းမှချင်းပေးနိုင်မှာမဟုတ်ဘူးဖရာကိုခိုလုံပြီးတော့ဖရာရဲ့ကောင်းမှုကိုမြည်ဆန်းကြည့်ပါမသက်ဆက်တဲ့ငွေ30ဘာပြောလဲဆိုတော့နော်ခရစ်တော်ကဝင်လေ၍ပင်ပန်းတော်သူအပေါင်းတို့ငါထံတို့လာကြတော့ငါထံ၌နီးခံကြလောငါရဲ့ဝန်ထုတ်ဟာပေါ့တယ်ဘယ်လိုပြောလဲဆိုတော့ကိုဝန်ထုတ်ကိုခရစ်တော်ပေါ်မှာတင်ပါနော်ကိုဆက်မထမ်းဖို့ငါတဘိုးဒီထမ်းလွယ်ဤငါဝန်လဲပေါ်ဤအခုခခရစ်ယန်များများဟာနော်ငါခရစ်တော်ငါတဘိုးကလွယ်တယ်ငါတဘိုးကပေါ်တယ်ဆိုပေမဲ့ကိုရဲ့ဝန်ထုတ်ကိုကိုတိုင်ထမ်းတုံးပဲတခါတလေမိသားစုဝန်ထုတ်တခါတလေဇနီးဝန်ထုတ်နော်လင်တော်မောင်ရဲ့ဝန်ထုတ်သားသမီးရဲ့ဝန်ထုတ်ကိုစီးပွားရေးဝန်ထုတ်ကိုကြားမာရေးဝန်ထုတ်ကိုခရစ်တော်ကပြောလဲငါအပေါ်မှာတင်ပါဆိုပြီးတော့ပြောတယ်ပါဆက်အားဖြင့်တော့ကိုဟိုကျွန်တော်တို့တင်ကြတယ်ဒါပေမဲ့ဆက်ပြီးတော့ထမ်းပြီးတော့ပင်ပန်းတယ်လို့အများရှိတယ်ဒါပေမဲ့ဒီနေ့ကျွန်တော်တို့မှာဘာဝန်ထုတ်ရှိလဲအပြစ်ဝန်ထုတ်ရှိလားသားသမီးဝန်ထုတ်ရှိလားစီးပွားရေးဝန်ထုတ်ရှိလားဘာဝင်ထုတ်ရှိလဲခရစ်တော်အပေါ်မှာတင်လိုက်ပြီးတော့ပေါ်ပါတဲ့ခရစ်တော်ရဲ့ဝင်ကိုထမ်းပါဒါဆိုရင်တင်တော့ဟာငြိမ်သက်ခြင်းရမှာဖြစ်ပါတယ်ယောမခန်းကြီးကငယ်တက်မှာเนาะကျွန်တော်အနေနဲ့ယုံကြည်ခြင်းအပြင်ခရစ်တော်ရဲ့ဖြောင်းမှခြင်းရတဲ့အခါမှာကျွန်တော် peace စိတ်ငြိမ်သက်ခြင်းရရှိမှာဖြစ်တယ်အခုတကဘာလုံးမှာလူတွေကเนาะစိုးရိမ်နေCOVID-19 ရောဂါအတွက်စိုးရိမ်တယ်မြန်မာပြည်မှာဆိုရင်နိုင်ငံရေးကတောင်းကနင်းဖြစ်တယ်လူတွေကအသက်အိုးအိမ်အတွက်စိုးရိမ်တယ်ဒါပေမဲ့ဒီနေရာမှာယောမခိုင်းငါငယ်တက်မှာငါတို့တခင်ယေရှုခရစ်အားဖြင့်ဖရာတခင်ရှစ်တော်၌ငြိမ်သက်ခြင်းကိုခံစားကြ၏ခရစ်တော်ကိုတကယ်ယုံကြည်တယ်ခရစ်တော်ကိုကယ်တင်ရှင်အနေနဲ့လက်ခံတယ်ဆိုရင်ကျွန်တော်အနေနဲ့ငြိမ်သက်ခြင်းညကောင်းကောင်းအိပ်နိုင်မယ်တမင်ကောင်းကောင်းစားနိုင်မယ်အလုတ်ကောင်းကောင်းလုပ်နိုင်ခရစ်တော်ကိုယုံကြည်ခြင်းယုံကြည်ခြင်းအပြင်ဖြောင့်မတ်ခြင်းရတဲ့အခါမှာနောက်ဆက်တွဲပါလေဆိုတော့ peace ကျွန်တော်အသက်တာမှာငြိမ်သက်ခြင်းကျွန်တော်အသက်တာမှာကျေနပ်ခြင်းရောင်ရဲခြင်းပျော်ရွှင်ခြင်းအသက်တာကိုနောက်လိုက်အနေနဲ့ရရှိမှာဖြစ်ပါတယ်ဖိလိပ္ပိခိုင်းတဲ့ငယ်9:8မှာနော်ခရစ်တော်ရဲ့အသက်တာကိုကျွန်တော်အနေနဲ့ဘယ်လိုပြောမလဲဆိုအတုယူဆရာရှိတယ်ခရစ်တော်ဟာကောင်းကင်မှာဖျားဖြစ်တယ်ကောင်းကင်တမန်အားလုံးသူ့ကိုကိုးကွယ်တယ်ဘုံတကူအာနုဘော်နဲ့ပြည့်စုံပြီဒါပေမဲ့ဒါတွေအားလုံးကိုစွန့်ပြီးတော့မိမိအသေးကိုစွန့်ပြီးတော့အစေခံကြွန်တန်ယူတယ်လောကလူသားဇာတိကိုလို့တယ်အပြစ်သားဇာတိကိုယူပြီးတော့ကြွန်တန်ခံဆောင်တယ်လူစားတိလာခံပြီးတော့လက်ဝါးကားတိုင်အထိအသက်ခံတယ်ဒီအတွက်ကြောင့်လောကမှာကျွန်တော်အနေနဲ့အခက်ခဲဒုက္ခခံရတဲ့အခါမှာဩခရစ်တော်တောင်မှဖရာလူဖြစ်တယ်အစင်ရဲဆုံးဖြစ်တယ်အပြစ်မရှိတဲ့ခရစ်တော်ဟာအကြီးဆုံးအပြစ်သားတည်တဲ့လက်ဝါးကားတိုင်ပေါ်မှာတည်တယ်ဆိုတော့เนาะသင်ခန်းစာတွေယူပြီးတော့ကျွန်တော်အခက်ခဲဒုက္ခတွေကနေကျော်လွားနိုင်ဖို့ရန်ဒါဒီကိုကျွန်တော်အနေနဲ့ဒီအာကိုအားထားလို့ရဒီအတွက်ကြောင့်ဒီနေ့မှာခရစ်တော်ရဲ့ဂတိတော်ဒီအားလုံးကိုယုံကြည်ခြင်းအဖြစ်ပျော်ရွှင်စွာငြိမ်သက်စွာနော်ကယ်တင်ခြင်းကိုအာမခံခြင်းရှိပြီးတော့ပျော်ရွှင်စွာငြိမ်သက်စွာနေထိုင်နိုင်ဖို့အသင်တို့ကိုဖခင်ကောင်းကြီးချပေးပါစေအာမင်